Hello, Sunday du go to dog gong a wa fa ko la wa. Di ni tingan da a ti jaw tingan da a ti chano tin mi me. Di ni tingan da ma lo a tong pyu tu the lai de tan mo chano lo program ne yu me. Di lo tong pyu program ne yu me u ma scan nan paw set lo myo bwa no. Tong pyu tu a the a scan nan number ku the lai de program ne ya tain da de. Naw ta ta ku the lai de pi lo ai na ku paw kai ne. Di lo ko calculator myu ti saw de ka ja yin a tong pyu tu the lai de number ko chano lo ကို program ထဲကိုယူထည့်ဖို့လိုလာပြီအဲ့ဒါကို user input လို့ခေါ်တယ်အသုံးပြုထည့်လိုက်တာကို program ထဲကိုထည့်မယ်နော်အဲ့လိုလုပ်ဖို့အတွက် okay load the eclipse ကိုခေါ်လိုက် right click တောက်ပြီးတော့ new class class တကူပန်ဒီလိုက်မယ် class name ကိုကကူလို့ပေးလိုက်မယ် okay ဒီ class ကကူရလာပြီကျွန်တော်တို့ဒီအခု program မှာအသုံးပြုထည့်လိုက်တဲ့နာမည်ကိုကျွန်တော်တို့အသုံးပြုထည့်လိုက်တဲ့ data တန်ဖိုးကိုကျွန်တော်တို့ရဲ့ program ထဲကိုယူလာမှာဖြစ်တဲ့အတွက်ဒီလိုယူလာမှာဖြစ်တယ်ဒီလိုယူလာဖို့အတွက် Java program မှာသုံးတဲ့နေရာတော့ scanner ဆိုတဲ့မှတ်သက်ပါပဲဒီ scanner ဆိုတဲ့မှတ်သက်မပါရင်ကျွန်တော်တို့အဲ့လိုအသုံးပြုထည့်လိုက်တဲ့ input data type ကိုကျွန်တော်တို့ program ထဲကိုယူထည့်လာလို့မရဘူးလမ်းခေါ်လိုက်လို့မရဘူးဒီလိုခေါ်လိုက်လို့ရအောင်လို့သုံးရမှာ scanner ဆိုတဲ့မှတ်သက်အဲ့တော့ Java ခုကျွန်တော်တို့ပြန်ဆောက်လိုက်တဲ့ကိုကိုဆိုတဲ့ Java file ပေါ်လာပြီဘာမှမရေးခင်အရင်ဆုံးဒီ Java file ရဲ့ define ရဲ့အပေါ်ဆုံးမှာကျွန်တော်တို့ scanner method ကိုသုံးမယ်ကျွန်တော်တို့ခု program scanner method ကိုသုံးမယ်ဆိုတော့ Java ကိုသိအောင်လို့ရေးပေးရမယ်ဒီလိုရေးပေးဖို့တော့ scanner import လုပ်ရမယ်ဆိုတော့လုပ်ရမယ် scanner import လုပ်ဖို့အတွက် import import scanner import java.util.scanner okay ဒီလိုရေးလိုက်တာကကျွန်တော်တို့ရဲ့အခု program မှာ scanner ကို import လုပ်ထားတယ်လို့ပြောတာဒီလိုလုပ်ထားဒီလိုရေးလိုက်ခြင်းအပြင် now ဒီ program ကို run တဲ့အခါမှာ java အသိ java အရင်ဆုံးထားအောင်တွေ့မယ် import java util scanner ဆိုတာကိုတွေ့မယ်အဲ့တော့ all ဒီ program က user scanner method ကိုသုံးပါပါလားဆိုတော့သူသိပါမယ်ဒီရတဲ့အကြောင်း scanner method အတိုင်းလုပ်လို့ပြင်မယ်နောက်မှဆိုရင်တခြားကျွန်တော်တို့ program ကို run မိနိုင်မှာမဟုတ်ဘူးဒီစာကြောင့်မပါဘူး okay ပြီးရင် scanner import လုပ်ပြီးတော့ကျွန်တော်တို့ main class ကိုရေးမယ် public publish static static void main scanner string args args r okay okay main class ကိုရေးပါရေးဒါတော့ရှင်းပြနေပြန်မလို့ okay ဒီ class ထဲမှာကျွန်တော်တို့ scanner တခုတည်ဆောင်လို့ scanner bot အရင်တင်းနေတာအမ variable တိဆောက်လို့ပဲ variable နာမည်ထည့်ပြီးတယ် variable data type ထည့်ပြီးတယ်အခုကတော့ကျွန်တော်တို့ scanner တိဆောက်မှာတော့ scanner အမျိုးအစားတိဆောက်မှာမို့လို့ scanner scanner လို့ပေးလိုက်မယ်ပြီးတော့သူ့ရဲ့နာမည်ကိုပေးမယ်သူ့ရဲ့နာမည်က hide လို့ပေးလိုက်မယ် okay ရေးလိုက်တာကတော့ကျွန်တော် hide ဆိုတဲ့ scanner နာမည်တခုတိဆောက်တယ်ပြီးရင်သူ့ကို scanner ဖြစ်ကြအောင်ရှေ့ရနေပြီးတော့ scanner လို့တက်မှတ်ပြီးတော့ရေးပြီးလိုက်တယ်။ပြင်သူရဲ့တန်ဖိုးကိုတက်မှတ်မယ်။သူရဲ့တန်ဖိုးကကျွန်တော် new scanner သူရဲ့တန်ဖိုးက new scanner new scanner ဆိုတန်ဖိုးအတစ်တစ်ခုလို့ပြောလိုက်တာ။ဒီ scanner hide ဆိုတဲ့ scanner ရဲ့တန်ဖိုးက new scanner တန်ဖိုးအတစ်တစ်ခု။အဲ့တန်ဖိုးအတစ်တစ်ခုကဘယ်ရရမှာလဲကျွန်တော်တို့ဒီအနောက်မှာဆက်ရေးပြီးလိုက်မယ်။ sysdem.in system အနေအထည်ထဲကိုထည့်သွင်းလိုက်တာအနေရမယ်။ system.in ဆိုတာကျွန်တော်တို့အခု system ဆိုကျွန်တော်တို့ကုပ္ပရာမှာဒီအထက်ထဲကိုဆိုင်ရိုက်ထဲမှာinput output system ကြီးလေကျွန်တော်တို့ input system ရတဲ့ကျွန်တော်တို့ဒီမှာအခုလောလောဆယ် program ကိုရေးပေးနိုင်တာက keyboard ပဲရှိတယ်ကုပ္ပရာမှာအဲ့တော့ keyboard ရိုက်လိုက်တဲ့စာတော့ကိုတန်ဖိုးဖြစ်တက်မှတ်ပေးမှာ keyboard ထပ်ရိုက်လိုက်တဲ့စာတော့ကို system.in နဲ့ယူလိုက်တယ်ပြီးရင် new scanner ဆိုတဲ့နေရာတန်ဖိုးကိုတက်မှတ်လိုက်တယ်အဲ့ new scanner ရဲ့တန်ဖိုးက hij hide ဆိုတဲ့ scanner ရဲ့တန်ဖိုးပဲ okay နောက်တစ်ဆင့်သွားမယ်အခုရပြီဆိုရင်ကျွန်တော်တို့အဲ့အထက်ကရလာတဲ့ hide ကိုအဖြေထုတ်ပေးမယ်အဲ့ဒီတော့ system.out.print print အဖြေထုတ်မှာ hij hide ဖြစ်တယ်ဒီတိုင်းရေးလို့မရဘူးကျွန်တော်တို့နောက်မှာတစ်ခုထပ်ထည့်ရမယ် .nextdir.align.top.bar next align and align pin open close round bracket parenthesis okay ဒီမှာရေးလိုက်တာကျွန်တော် system operating system စာတန်းထုတ်မယ်အဖြေထုတ်မယ်
ဖြေထုတ်တဲ့ခါကျရင်ဘရုအဖြေထုတ်ပြီးမလဲ height ကိုအဖြေထုတ်ပြီးမလဲ height ကဘယ်ရလဲ height ချက်တန်ဖိုးကျွန်တော်အဆုံးအရှင်းပြပေးပြီနော် height ချက်တန်ဖိုးက new scanner တန်ဖိုးပဲ new scanner တန်ဖိုးကရောဘယ်ရရမှာလဲ system in ကွန်ပျူတာထဲကိုရိုက်ထည့်လိုက်တဲ့တန်ဖိုးကိုရမှာအဲ့ဒီတန်ဖိုးကိုလမ်းယူမှာအဲ့ဒီတန်ဖိုးကိုရလာရင် new scanner တန်ဖိုးဖြစ်တတ်မှာပြီးရင်အဲ့ဒီတန်ဖိုးကိုအဲ့ဒီ height ဆိုတဲ့ scanner ထဲမှာထည့်ပေးလိုက်မယ်ပြီးတော့ကျွန်တော်တို့အဲ့ height ကိုအဖြေထုတ်မယ်အဖြေထုတ်တဲ့အခါမှာ next line ဆိုတာလေးပို့လာတယ် next line ရဲ့အတိတ်ဘယ်ကဩဒီမှာသူအဲ keyboard ကနေစာရိုက်ထည့်မယ် data တန်ဖိုးရိုက်ထည့်မယ်အဲ့တန်ဖိုးရိုက်ထည့်လို့မပြီးမချင်းစောင့်မယ်မပြီးသေးဘဲနဲ့အဖြေတွေရှောင်မထုတ်ဘူးပေါ့နော်ဩအဲ့တော့အဲ့ဒါစောင့်ဖို့အတွက် next line ကိုရေးပေးရတယ်သိရင်ကျွန်တော်တို့အခုအဖြေထုတ်ကြည့်မယ် run okay ဩအဖြေမှာဘာမှမတွေ့ရဘူးအခုလိုလဲဆိုတော့ကျွန်တော်တို့ဘာမှမရိုက်ဘူးလို့ကျွန်တော်တို့တစ်ခုခုရိုက်ပေးလိုက်အဲ့ဒီအဖြေကိုရေးပေးလိုက်မယ်ဥပမာ50လို့ရိုက်ထည့်လိုက် enter ခေါက်လိုက်50ဆိုတဲ့အဖြေကိုရေးပေးတယ်ကျွန်တော်တို့50လို့ရိုက်ထည့်တာကိုသူက system in ဆိုရဲ system in နဲ့ယူဖို့ system in ဆိုပြီးတော့ system input လောက်တာကိုယူသွားတယ်ပြီးရင် new scanner အဖြစ်တက်မှတ်တယ်ပြီးတော့ height အဖြစ်ထားတယ်ဒီ50အပေါ်က50ပေါ့နော်ကျွန်တော်တို့ height အဖြစ် height ချက်တန်ဖိုးဖြစ်ထားတယ်ပြီးတော့ဒီမှာကျွန်တော် height ကိုအဖြစ်ပြန်ထုတ်ပေးလိုက်တယ်50 okay တခြားတစ်ခုရိုက်ထည့်တဲ့ကြည့်ပါဦးနောက်တစ်ခု run me okay how are you လို့ကျွန်တော်ရိုက်ထည့်လိုက်ပြီအခုရိုက်ထည့်လိုက်တာကိုကျွန်တော် enter ခေါက်လိုက်တိုင်းနဲ့ကွန်ပျူတာကဘာလုပ်မလဲဆိုတော့ program ကဘာလုပ်မလဲဆိုတော့အဲ့ဒီ how are you ကိုကျွန်တော်ရိုက်ထားတယ်ဒါပေမဲ့ enter မခေါက်ရဘူး enter ခေါက်လိုက်တိုင်းနဲ့ဒီ how are you ကို system in how are you က keyboard ကရိုက်တာဖြစ်တဲ့အတွက် system in အဖြစ်ယူသွားမယ်အဲ့ဒီ how are you ကို scanner ရဲ့တန်ဖိုးအဖြစ်တက်မှတ်လိုက်မယ် new scanner ရဲ့တန်ဖိုးအဖြစ်တက်မှတ်မယ်တက်မှတ်ပြီးတော့တက်မှတ်တယ်ပြီးတော့ is equal height က new scanner နဲ့တူပဲဆိုတော့ hey how are you တန်ဖိုးက height ရဲ့တန်ဖိုးနဲ့အတူဖြစ်သွားတယ်ပြီးတော့ကျွန်တော်တို့ဒီမှာ sister output နဲ့ height ကိုပြန်ပြီးအဖြေထုတ်ပေးတယ်ဖြေထုတ်တဲ့အခါမှာ next line ပါလာတယ်ဘာကြောင့်လဲဆိုတော့ဒီစာတောင်းရေးတာပြီးအောင်စောင့် okay အခုကျွန်တော် how are you ရေးပြီးပြီ how are you clock ချမှတ်ရေးပြီးသွားပြီးပြီးရင် enter ခေါက်ချလိုက် how are you လို့ဖြေပေးတယ် okay နောက်တစ်ခါ run ကြည့်မယ်စာကောင်တစ်စောင်းရိုက်ထည့်လိုက်ပါပဲရိုက်တယ် I am not 60 okay I'm not 60လို့ကျွန်တော်ရိုက်ထည့်လိုက်တယ်အခုရိုက်ထည့်ပြီးကျွန်တော် enter မခေါ်ရသေးဘူးအဲ့ဒီ enter မခေါ်ရတဲ့အချိန်ဒီမှာ तू ကဘာမှအလုပ်မလုပ်သေးဘူး enter လဲခေါ်လိုက်တော့အဲ့ဒီတန်ဖိုးကိုဟဲ့ဒီကိုလမ်းဟဲ့ဒီ system in ဆိုပြီးတော့ system ထဲကဝင်လာတဲ့တန်ဖိုးဖြစ်ယူတယ်ပြီးတော့ new scanner ရဲ့တန်ဖိုးဖြစ်တက်မှတ်ပေးတယ်အဲ့ဒီ new scanner ရဲ့တန်ဖိုးကလည်း I am not 60ပဲနော်system in ဆိုတဲ့စာကြောင်းကိုယူမယ်ဒီစာကြောင်းကို I'm not 60ကိုပြီးရင် scanner ရဲ့တန်ဖိုးတစ်ဖြစ်တက်မှာပဲ new scanner ရဲ့တန်ဖိုးဖြစ်ဒီတော့ new scanner ရဲ့တန်ဖိုးက I'm not 60ဖြစ်သွားပြီအဲ့လိုပဲ height ဆိုတဲ့ scanner ရဲ့တန်ဖိုးက new scanner ရဲ့တန်ဖိုးနဲ့ညီရဲဆိုတော့ I'm not 60က height ရဲ့တန်ဖိုးပဲပြန်ပြောင်းသွားတယ်ပြီးတော့ကျတော့အဖြေကိုထုတ်ပေးလိုက်တယ် okay ဒီမှာ enter ခေါက်ကြည့်မယ်ကျွန်တော်တို့အဖြေ I'm not 60ရတယ်အားလုံးရှင်းဖို့အောင်လို့ကျွန်တော်နောက်တစ်ချိန်ပြန်ပြီးတော့ပြန်ရေးပြမယ်အရင်ဆုံးကျွန်တော်တို့ user input ကိုကျွန်တော်တို့ program ထဲကိုထည့်မှာဖြစ်တဲ့အတွက်scanner ဆိုတဲ့ method ကိုသုံးရမယ် scanner ဆိုတဲ့ method ကိုကျွန်တော်တို့ဟို program မှာသုံးမယ်ဆိုတော့ java တည်အောင်လို့ကျွန်တော်တို့ scanner import လုပ်ရမယ် import import java.util.scanner scanner လို့ရေးပေးရမယ်ပြီးရင် question semicolon ခံရမယ် okay ဒါဆိုရင်ဒီစာကြောင်းကိုတွေ့ခြင်းအဖြစ်ကျွန်တော်တို့ program ကို run တဲ့အခါမှာ java ဒီ program scanner method ကိုသုံးတာပါလားဆိုပြီးတော့ကျွန်တော်တို့ scanner method အတိုင်းလုပ်လုပ်ပြီးလိမ့်မယ်။တခြား built-in method တွေအများကြီးရှိတယ် Java မှာ။ Java ကကောင်းတာဟို method တွေကိုသူ့ဘက်ကိုအားလုံးနဲ့ရောပြီးတော့သုံးသင့်တဲ့ method ဆိုပြီးတော့လိုက်ရှာတာမဟုတ်ဘူး။ကျွန်တော်တို့ကအတိအကျပြောပေးရတယ်။အတိအကျပြောတဲ့ method အတိုင်းပဲဆိုသူကအလုပ်လုပ်တယ်။ပို့ပြီး usual အားကြီးတယ်။ Okay. Good. အခုပထမကျွန်တော်တို့မှာ scanner method ကိုသုံးတော့မယ်ဆိုတော့ scanner တည်ဆောက်ရမယ်။ scanner variable တည်ဆောက် scanner တည်ဆောက်ရမယ် scanner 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 ရဲ့နာမည်ကိုတက်မှတ်ရမယ်။ Okay ကျွန်တော် robot လို့တက်မှတ်လိုက်မယ် ROB or the robot scanner နာမည်က robot a scanner ရဲ့တန်ဖိုးက new scanner your scanner new scanner scanner အသေးရဲ့တန်ဖိုးပါတဲ့ scanner အသေးရဲ့တန်ဖိုးကဘယ်ရမှာလဲမပူလဲဒီမှာလာပြီ system system.in system ကနေအတွင်းကိုရိုက်ထည့်လိုက်တဲ့တန်ဖိုးလေ system in dot system ပါရှိလေကျွန်တော်တို့လောလောဆယ်အသုံးပြုနေတာ computer program ရေးတဲ့အတွက်အဲ့ဒီအတွက် input လုံးမှာဒီရိုက်ထည့်နိုင်တာကစာရိုက်ထည့်နိုင်တာအထက်တဲ့ဟိုအတခြား import data import လုပ်ရတဲ့နည်းရောရှိရလောလောဆယ်ကတော့ကျွန်တော်တို့ keyboard ပဲရှိမယ်အဲ့ဒီ system import တော့ keyboard နဲ့ရလဲတန်ဖိုးကို new scanner ရဲ့တန်ဖိုးဖြစ်တက်မှတ်မယ်အဲ့တန်ဖိုးက robot ရဲ့တန်ဖိုးပဲ scanner robot ရဲ့တန်ဖိုးပဲ okay အခု system output လုပ်မယ် system.out.p
print line mean robert robert will print out on me robert will print out my throat the system in when I had them will print out and I do right now okay robert will print out did I know me out you know now got dot and the x the nuts align the lines will be dot when they print of silly quarter when we let them go until I be a tvm the dot nuts line a day bigger system in the red keyboard and the data data will must so much in some of them so no ma a she told me to go right over right being right eleven အမားနေတယ် sister of print ကျွန်တော်ဒီမှာထီချန်ခဲ့တဲ့အတွက်ကြောင့်အမားပြန်လာ print ll okay နောက်တစ်ခေါက်ပြန် run မယ် good ဘာမှမပြဘူးဘာမှမပြတာမှန်တာပဲကျွန်တော်ရိုက်ထဲမှာသူကဖြည့်ထုတ်ပြီးမယ်လေနော် scanner method ကိုသုံးတာအတွက် hey I know how to use SEN scanner media sorry method my buddy Yeah, here I know how to use scan my body. You know, and I contact like that. If you get over here, but you know, you know, you like that. Here I know how to use scan my body. So the demo, demo system in demo. If you like, you know, use scan I demo. If you demo, use scan I demo. Robert scan I demo. And I would you know, oh my baby, Robert. So we don't get over there. Peter, I got read how my next line. Now the John, you know, that he saw my and I called it as he saw my way to work. Okay, give that better. မနေ့ကျွန်တော် variability တိဆောင် ညို့တေပြရတယ်ဒီနည်းနည်းလေးထပ်ပြီးတော့ variability တိဆောင် ညို့ပြောခြင်းလေးအချိန်နည်းနည်းရတယ် 15 မိနစ်ဆိုတော့ YouTube ကโอเค အဲ့ဒါရှင်းလို့ရကျွန်တော်တော့ video ရှင်းရေးတွေအတွက်အနေနဲ့မလုပ်ခြင်းလေးโอเคအာအမနေ့ variability တိဆောင်တဲ့အခါမှာကျွန်တော်အခု variable ကို integer တိုက်ဆိုရင် integer x is equal to 50 လို့ပြောတာဒါ 50 x variable name x ပြီးရ data type က integer tempo က 50 လို့ပြောတာအဲ့ဒါဆိုရင် ဒီလို ဒီဆောင်မှာ variable ဖြစ်တာမဟုတ်ဘူးကျွန်တော် နောက် ပိုင်းမှာ အခုက variable ရဲ့တန်ဖိုးတခါလဲကျွန်တော်ဟို တန်ဖိုးထည့်ထားတာ variable ကအ x 2ရဲ့ data type တန်ဖိုးက 50 data type က integer okay အဲ့လိုမဟုတ်ဘဲね variable x ဒီဆောက်တယ် အတိုင်းထားပြီးတော့နောက်တစ်ချောင်းဆင်းလို့ရတယ် နောက်ကြမှာကြိုက်တဲ့အချိန်ကြိုက်တဲ့ program ဒီမှာ run လို့ရတယ် ကြိုက်တဲ့ statement တွေရေးလို့ရတယ် ပြီးတော့မှာ အောက်ဆုံးရောက်တော့မှာ အဲ့ integer x တန်ဖိုးဒီအောက်မှာလာတက်မှတ်လဲရတယ် 50 ဒီလိုတက်မှတ်လဲရဥပမာကျွန်တော်ပြောပြမှာဟိုမှာအဲဆိုရင် dm system dot out dot print ln get money mor ning get money those dot get okay ဒီတော့မှာကျွန်တော်တို့ဒီ scanner အောက်ကနေ extract demo လာတက်မှတ်ပေးမယ်ပြီးတော့ aswan dm system dot out dot print ln cap how are you doing? Aren't you doing? Okay, get. X will be here, you know. X. Okay. Now, you know, variable, you know, the matter, variable, name, X, data type, integer, that we may, system output, we don't mind, now, buying them, I do your demo, you know, demo like that, X, demo, 50, run your program. Good to go, eh? Get money, X, okay. ဟုတ်ကဲ့မောင်းအဆောရကျွန်တော်ဒီမှာဟာစမီဒါပဲခုတ်ထည့်ထားလို့ဒါပဲခုတ်မပါဘူးဘာရေးမဖြစ်တဲ့အတွက်အိုကေပြန်ရမယ်โอเคဂက်မောင်း 50 ဖြစ်ရတာเนาะဟိုကျွန်တော်ပြောချင်တာဒီတင်ငန်းတော့ဒါတော့စကန်နာရေးပုတ်လောက်တဲ့တင်ငန်းလာဒါပဲပြောဒီမှာမနေ့က variable မှာနည်းနည်းလေးလိုရလေးထပ်ပြောတာနောက်တစ်မျိုးလိုတယ်နောက်တင်ငန်းလာမှာထပ်ပြောမယ် variable မှာ variable name ကိုတတ်မှတ်တယ်တတ်မှတ်ပြီးဒီတိုင်းထားခဲ့လိုက်တယ်ကျွန်တော်စမီကိုလာရင်နောက်ပိုင်းကျမှလိုအပ်တဲ့အချိန်ကျမှအဲ့ဒီ variable တန်ဖိုးကိုတတ်မှတ်တယ်ပထမကနာနာမည်ပဲတတ်မှတ်ပေးရအိ